Then vision ne pe de ma phya ka tin kasi khain lo ya. Vision ne pe de ma tin tain tan chi thau lo ya. Vision ne pe de ma phya ka tin ko kaung chi pe de ngwe pamana de tin swae thau lo ya. Tin pyin chi chi lo ya vision ne pe de ma. Me vision ne pe de ma tin myin twa bi vision ne pe de ma tin phan so wa bi tin ek ka de kaung thae lai bi so yin. Hallelujah. Ma nat phyan so yin hwon thau bi phit de. Amen. Lame နှစ်ထောင်နှစ်ဒီနှစ်ထောင်နှစ်ဆတုံးမှာတင်သုံးမဲ့ပတ်စံတွေကဖရှင်နေပေတဲ့မှာထည့်သွားတဲ့ပတ်စံတွေတင်အခုထုတ်သုံးသွားတယ်နှစ်ထောင်နှစ်ဆတုံးမှာတင်ထုတ်သုံးဝင်ရလိမ့်မယ်နှစ်ထောင်နှစ်ဆတုံးမှာတင်စီးမဲ့ကားကဖရှင်နေပေတဲ့မှာတင်တတ်ထိုင်လိုက်တဲ့ကားတတ်ထိုင်ပြီးတော့ဘူးမောင်းချလိုက်တဲ့ကားအတန်တော်မှာတင်စပြီးတော့ဖန်တီးလိုက်မယ်ဘူးလမ်ဘိုဂီနီအတန်လို့လို့အာမင် ဖရှင်နေပေတဲ့မှာတင်ထိုင်လိုက်တဲ့ကလထိုင်တင်2023မှာထိုင်ခွင့်ရမယ်ကလထိုင်ဖြစ်တယ်သင်ကိုသိတယ်ဘလို့မြင်သားလဲဖရှင်ယူပါယုံနေပေတဲ့မှာတင်ဝတ်တဲ့ဝတ်တင်2023မှာဝင်ရမယ်ဝတ်ယူပါယုံနေပေတဲ့မှာတင်စီးရမယ်ဖနတ်2023မှာစီးရမယ်ဖနတ်ယူပါယုံနေပေတဲ့မှာတင်စီးမဲ့ကား2023မှာတင်စီးမဲ့ကား ယူပါယုံနေပေတဲ့မှာတင်ဝယ်မဲ့အေး2023မှာတင်ဝယ်မဲ့အေး2023မှာဖွယ်တော့မဲ့အရာဒီအားလုံးကိုယူပါယုံနေပေတဲ့မှာစပြီးအခုခရီးရိတ်လို့ပါအာမင်ယူပါယုံနေပေဟာစပရစ်ချယ်ဝေါ်ဖြစ်တယ်တမန်တော်ပေတရုမြင်တဲ့ယူပါယုံကအဲ့ဒါတကယ်တမ်းတော့ယူပါယုံဖရှင်လို့ပဲမခေါ်ဘူးဘုရားသခင်ကဘာပြောလဲကောင်းကင်ဖွင့်လက်တီကိုလကောက် အလကားမြင်ရတာမဟုတ်ကောင်းကင်ဖွင့်လို့မြင်ခွင့်ရတာကောင်းကင်ဖွင့်တဲ့ယူပါယုံနေကိုမြင်ခွင့်ရတော့သူဖြစ်ပါစေအချို့ကအနတ်ဆုံးသောတကားပဲဖွင့်သွားတာတမန်တော်ကြီးရှင်ယောဟန်နဲ့ဘာတော်လဲမသိဘူးမြင်လိုက်ရင်အနတ်ဆုံးသောတွင်းတဲ့ဟာတွေပဲတွေ့တယ်အာမင်ယူပါယုံကဘာမြင်တယ်ယူပါယုံကဘာပေါ်လာတယ်လဲတဲ့အဲ့ဒါကိုသင်ဘယ်လို့တုံ့ပြန်တယ်လဲရပို့တကိုးကြီးရ ဘုရကိုကြည့်တယ်ဖာရောပြင်ကနွားနှစ်ကောင်နွားစလီကောင်တွေ့ခုနှစ်ကောင်ပိတ်နေတယ်ခုနှစ်ကောင်ဝအဲ့ဒါကိုယောသက်ကိုအနက်မပြန်မဲနဲ့အဲ့ဖလားတော်ဝန်အနက်ပြန်ခိုင်းရင်တခြားဖြစ်သွားမှာတခြားဖြစ်သွားမှာတိတ်ပြသူကသူမြင်တာပဲကျွန်တော်တို့အားလုံးလည်းအိမ်မက်တွေတယောက်တစ်မျိုးစီအစုံမြင်ကြမြင်တာထက်ဒီ ယောသကနွားမမြင်ဘဲနဲ့တခြားအကောင်မြင်လဲသူကသူပြန်ကျင်တာပြန်မှာသူဝိညာဉ်ထဲမှာနှိုးဆော်တာသူပြောပလိုက်မှာအဲ့သူဘာပလုတ်လိုက်လဲဆိုတော့ဒီခုနှစ်ကောင်ကခုနှစ်နှစ်ဖြစ်တယ်တဲ့ဝါတဲ့နွားကားတဲ့အဲ့ဒါတဲ့ကျွယ်ဝချင်းခုနှစ်နှစ်တယ်ပိန်တဲ့နွားကအစာခေါင်းပါချင်းခုနှစ်နှစ်တယ်သူပြောတဲ့တိုင်းပဲမြည်ကြီးမှာဖြစ်သွားတယ်ဖာရောပြင်အဲ့လိုမှန်တင်ပေးမပြောပါဘူးအခုသူ
Hallelujah. Then me and vision they go then body pyoto domale and I think ye gene be. Dine di camera imagine or you buy only go no gun if you don't nap yan jam. You buy only go no gun if you jam. Hallelujah. Hallelujah. Amen, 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 amen. General Dean Simone Babio Biotin Hasia, Yan Chuare, a Chuare Lumatim and a thing halutimia. Timbalo and Napian at the Yejide. Timbalo and Napian at Dinama Yejibi. Basaka, a chachim, Pinine at the king. And at Geno Samesa. And at Geno Osa. Geno Tuame Boa. Geno Shalamania. Geno Wesimeca. Geno Winime. And at Natalna Satoma Pima. Amen, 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 amen. Hallelujah. Hallelujah. Then since I did Parobi and Noami now, Yota go town near it to be a Nepian Kayan Isra. Eri Niama, the child Luda, I mago Jujara and Lurain Bianjama. Lurain and Nabianjama. Amen. Hawa Noam Yawa. Logan Arulepian and Awa. Yejida who are gonging puene, you buy your organi and Nepiana. Piatkin Tengo Tikalama means a genet, a net a tape berry aloa, gonging puinjin, auga and a tape.
Kaungin pun je, awak nak di beri apa hari le? Kaungin nanya ni nama ini sayne tui kori, juba yoni, amian le, kan saja tu. Kaungin pun doa yang terjah di tempat senyau. Kaungin pun doa yang terjah di tempat yoga mampu. Kaungin pun doa yang terjah di tempat doa kami yampu. Tengok biasa susu je nanti cini apa hari le? Kaungin pun ni awak tu cini. Sore tak cini ya, siang tu kari pare tak cini, mau buka ungin pun ni awak tak cini susu je ni. Ini tin suami cini ya, ungin pun ni awak tak cini suami. Hallelujah. Amin. Amin. Jari jala. Jari dogu ya, dogu ni apa basi? Amin. Ungin ni pe awak tak cini, sore dogu ni apa basi? Hallelujah. Amin. Ungin ni nampai ya tak cini, tin pun biasa suku ni pe.